ယောဂီတို့အနေနဲ့လျှောင်းထားတဲ့အတိုင်းကျမ်းမြေပေါ်ခန္ဓာအင်းကြီးအခွန်ချုပ်ပြီးဆွန့်ထားတော့အာနေပြီဒီခန္ဓာအင်းအတွက်ဘာမှလုံမလိုရတော့ဘူးအဲ့တော့အာနေတဲ့စိတ်ကလေးကိုယောဂီတို့သိကြဆစ်လိုက်ခန္ဓာအင်းကြီးကိုအခွန်ချုပ်ပြီးအနာပြီးအာပြီးထားသလိုစိတ်ကိုလည်းတော်တွေးတောင်းတွေးနော်အတိတ်တွေးအနာကတွေးဟိုကြောင်းဒီကြောင်းဘယ်ကြောင်းမှမိမိနေနဲ့မတွေးမတော်မှကြံမစီပဲနဲ့ တွေးတော့ကြံစီမှုတွေကိုစက်ပိတ်သလိုခန္ဓာလေးရထားကြည့်တာစဉ်းစားတဲ့စိတ်ကလေးကိုနော်စဉ်းစားအမယ်စားမစဉ်းစားတော့ပဲနဲ့နော်စဉ်းစားတဲ့အလုပ်ကလေးရထားလိုက်ပြန်စီတော့မယ်ဆိုလို့ရှိရင်ကြံစီရမယ်အစားမကြံစီတော့ပဲနဲ့ကြံစီမဲ့စိတ်ကလေးကိုကြံစီတဲ့အလုပ်မှနားထားလိုက်အားထားလိုက်မကြံစီပဲနဲ့နေလိုက်အနာကကြောင့်တွေးခြင်းတဲ့စိတ်ပေါ်လာမလား အနာကကြောင့်တွေးခြင်းတဲ့စိတ်မရောက်သေးတဲ့ကာလကိုမှန်ပြီးတွေးတဲ့စိတ်ကလေးများပေါ်လာမယ်ဆိုရင်အဲ့ဒီစိတ်ကလေးပေါ်လာတာကိုနော်သေချာသတိထားကြည့်ဘယ်ချိန်ပေါ်လာတယ်လဲကိုကတော့မတွေးဘဲနဲ့အာပြီးတော့နေလိုက်ပါမိမိဘက်ကတမင်တကာလှုပ်ပြီးတော့ဆွေးနွေးတိုင်ပင်မှုသဘောကြတော့တမင်တကာအကြံဉာဏ်ထောက်ရအခုတော့ဆွေးနွေးတိုင်ပင်စရာအကြောင်းတွေလည်းမရှိဘူးအာနေတဲ့အတွက်ကြောင့် ယောဂောစိတ်ကိုအာပြီးတော့နေခိုင်းကြည့်တာခန္ဓာအင်းကြီးကတော့အခွန်ကျုပ်ပြီးငြိမ်ပြီးအားသွားတာကိုသိပြီမလုံမရှက်တဲ့ဒီနေပြီစိတ်ကိုလည်းအာပြီးတော့နေကြည့်ပါတွေးတာလည်းအားထားလိုက်ပါမတွေးတော့နဲ့တွေးရမယ်စားတွေးတဲ့အလုပ်ကလေးကိုနားထားလိုက်ကြံစီတော့မယ်ဆိုလို့ရှိရင်လည်းကြံစီတဲ့အလုပ်လုံးနေရမယ်စားမိမိအနေနဲ့မကြံစီတော့ဘဲနဲ့ကြံစီမဲ့စိတ်ကလေးကိုအားထားလိုက် ကြံစီတဲ့အလုံမှနားထားလိုက်ဒါကြောင့်တွေးခြင်းတဲ့စိတ်ကလေးပေါ်လာတယ်နော်ဒါနဲ့ပတ်သက်တဲ့စဉ်းစားဝေဖန်တဲ့စိတ်ခင်ញင်သုံးသက်တဲ့စိတ်ကျေနပ်မှုဝမ်းမြောက်မှုနဲ့ရှင်တဲ့စိတ်မကျေနပ်မှုဆုံးနေမှုနဲ့ရှင်တဲ့စိတ်အဲ့ဒီစိတ်တွေများပေါ်လာမလားပေါ်လာရင်အဲ့ဒီလိုတွေးမှုကြံမှုသားနဲ့တွေးတဲ့အကြောင်းကျေနပ်မှုမကျေနပ်မှုတွေတွေးတဲ့အလုပ်တွေကို မလုတော့ဘဲနဲ့ပြင်စင်ယူသလိုအားပြီးတော့နားပြီးတော့နေလိုက်ပါအဲလိုအားပြီးတော့နေကြည့်ပါတွေးတော့ရမယ်စားအားနေလိုက်ပါသမီးအကြောင်းတွေးခြင်းသလားတချို့ကြတာသမီးအကြောင်းတွေးခြင်းနဲ့သတိပေါ်မှာမကျေနပ်တဲ့သဘောလည်းရှိလို့ရှိရင်မကျေနပ်တဲ့စိတ်တွေတော့ဒေါမနတာတွေဖြစ်လာမယ်အော်သမီးအာယုံနဲ့ဆက်စားမိလို့ရှိရင်သမီးတဲ့ပတ်သက်တဲ့မကျေနပ်ရင်ဒေါမနတာစိတ်တွေပေါ်လာတော့နော်အဲ့ဒီပေါ်လာမဲ့အတ
ော်အလုတ်တန်းကြီးပါလားအလုတ်ဒီပြစ်ထားခဲ့ရပါလားဘာများဖြစ်မလဲဘလူများဖြစ်နေပြီလဲလို့မတွေးပါနဲ့ဆရာကမာတဲ့ခန္ဓာအင်းကြီးအခွန်ချုပ်ပြီးအားပြီးနေတဲ့အတိုင်းနော်နာနာနေနေနေသလို
ဒီစိတ်ကလေးကိုလည်းဘာမှဟိုတွေးတီတွေးမတွေးပဲနဲ့အားပြီးတော့နေလိုက်ပါအားပြီးတော့နေပါစိတ်ကလေးကိုအားပြီးတော့နေလိုက်ပါစိတ်ကလေးကိုအားပြီးတော့နေပါစိတ်ကိုကြာကြာနာနာအားပြီးနေပါဟိုတွေးဒီတွေးတွေးမဲ့စိတ်ကလေးကိုမတွေးပါနဲ့တွေးမဲ့စားတွေးမဲ့စိတ်ကလေးကိုနားထားလိုက်ပါကြံစီမဲ့စိတ်ပေါ်လာရင်ကြံစီနေတဲ့အလုပ်လုပ်နေရမယ်စားအဲ့ဒီအလုပ်ကိုမလုပ်ပဲနဲ့အလုံသိမ့်ပြီးအလုံငိမ့်ပြီးတော့အားပြီးတော့နေလိုက်ပါအားပြီးတော့နေခိုင်းတာတမင်းကတွေးခိုင်းတာကြံခိုင်းတာမပါဘူးအလုံအကြောင်းလည်းမတွေးနဲ့အမေအကြောင်းလည်းမတွေးနဲ့အမေကြမ်းပါလေဘလို့ဖြစ်နေပါလိမ့်ဆရာကအားပြီးနေပါဆိုကိုကမအားပဲနဲ့ရုပ်ကြီးတော့အခွန်ချုပ်ပြီးအားခိုင်းသလိုစိတ်ကလေးအားခိုင်းကြည့်တာဒီကနားတဲ့ဟိုဘက်ကထွက်တယ်ဟိုဘက်ကနားရဲ့ဒီဘက်ကထွက်တယ်နဲ့စီလိုအပေါက်ရှာပြီးစိတ်ကလေးထွက်နေလိမ့်မတွေးပါနဲ့ဆိုတဲ့ကြားထဲကတွေးမဲ့စိတ်ကလေးပေါ်လာလိမ့်မယ်သတိထားကြည့်သာသနာတက္ကရ2563ခုကောဇာတက္ကရ1381ခုသတင်းရွှေလာပြည့်နေ့2019ခုနှစ်အောက်တိုဘာလ13ရက်နေ့တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသကြီးမင်္ဂလာရုံမြို့နယ်တိုက်ခွဲမှတ်30နှစ်တိုင်းကူဝိပဿနာဓမ္မအိတာဆေးရအထုဒိဋ္ဌံတရားစခန်းပွဲယောဂီတိစကံဝင်ဖြစ်ပါတယ်တရားစခန်းဝင်တဲ့ဦးရ459ဦးအဲ့ဒီမှာမှာယဟန်ယောဂီ6ပါးအမျိုးသား183ဦးပြီးလာရှင်9ပါးအမျိုးသမီး256ဦးရှိပါတယ်အဲ့တော့ဦးဇင်းတို့ဒီနေ့ပြောင်းကမ္မထမ်းကျင်တာအယောစုကမ္မထမ်းနမိတ်မြင်တဲ့ဦးရ218ဦး32ခုထာသကမ္မထမ်းနမိတ်မြင်တဲ့ဦးရ19ဦးဓကမထံမြင်တဲ့ဥယေက165ဦးနံကမထံ40ဦးအတုဘကမထံ14ဦးစုစုပေါင်းလက္ခဏာမြင်တဲ့ဥယေက456ဦးရှိတဲ့အတွက်အောင်မြင်မှုရာဂိုင်းလုံး69ရာဂိုင်းလုံးရှိပါတယ်အင်တာဗျူးဖို့အတွက်အနည်းငယ်ရွေးချယ်ထားပါတယ်ပထမဆုံးရဟန်းယောဂီနံပါတ်1ဆရာတို့နည်းဒီမှာတပည့်တော်စီမှာစည်ရင်ပေးတာမိုးကုတ်ကမ္မထာနာစရိယလို့ပေးထားပါတယ်ဗျာမှန်ပါဗျာဆရာတော်ဘယ်မှာသတင်းသုံးတော်မူပါလဲဗျာရှားပြီတော့ရွှေချင်းမြို့တကိနာရမကျောင်းတိုင်းမှာပါဗျာဟောဆရာတော်ဒီနေ့ငားရမြောင်းနေမှာလျောင်းကမ္မထမ်းကျင်တာဘလို့များတွေ့ကြုံခံစားရတယ်ဆိုတာလေးနောက်တစ်ခါဆရာတော်ရဲ့အရင်ဆုံးကတရားကျင့်ကြံဟောပြောပြတာနဲ့အတွေ့အကြုံနဲ့ရှင်ပြီးတော့အားလေးကိုရှင်းလင်းမိတ်ကြပါအောင်ဗျာဒီနေ့လျောင်းကမ္မထမ်းမှာရှားပြီတော့ကြည်တော်ရှင်ဆရာတော်ဘုရားကြီးရဲ့ဆုံးမလမ်းညွှန်မှုတိုင်ပြီးတော့ဒီရုပ်ကိုခွာပြီးတော့အယောဇုကမ္မထံကိုဆရာတော်ဘုရားအမိတ်ရှိတော်မူတဲ့အတိုင်းနှလုံးသွင်းပါလေဗျာအဲ့လိုနှလုံးသွင်းတဲ့အခါမှာတဖြည်းဖြည်းနဲ့အမြင်တွေကကြည်လင်လာပါလေဗျာဆရာတော်ဘုရားပြောသလိုသူနေရာနဲ့သူသူနေရာနဲ့သူခန္ဓာကိုယ်တိဆောက်ထားတဲ့တဏှာလတ္တမရဲ့ဖွဲ့စည်းတာပုံကိုဖျားပြီးတော့အသေးစိတ်သိရပါတယ်ခင်ဗျာအဲ့တော့ဆရာတော်ခု3နာရီလျှောင်းကမ္မထမ်းကျင်တာ3နာရီလုံးမလုံးမရှင်းနေရတာအောက်ကယုတ်ကြီးဖောက်ပြန်လို့စိတ်ထဲမှာဆင်းရဲတယ်ဆိုတာရှိပါသေးလားခင်ဗျာမှန်ပါမရှိပါဗျာအမှန်ပါအဲ့ဒါလွတ်ပါတယ်ခင်ဗျာအဲ့တော့မောကိုဆရာတော်ဖျားကြီးမိတ်နဲ့ကိုသာနာ၍စိတ်မနာစေနဲ့ဆိုတာဒီမှာတပည့်တော်ဆရာတော်ကပြတဲ့တရားနဲ့ဆရာတော်ကိုယ်တိုင်တွေ့ကြုံခံစားရပြီလို့ဆိုနိုင်ပါမလားဖျားမမတထက်တဲ့ကြားပါလေဖျားတထက်တဲ့ကြားမမအဲ့တော့ကမ္မထာနမိတ်များဘာများမြင်ပါသေးလဲဖျားကမ္မထာနမိတ်ကဒီလျောင်းကမ္မထာမှာဖျားပြီးတော့အယောစုကမ္မထာပဲဥတည်ထားတဲ့အတွက်ကြောင့်အယောစုကမ္မထာပဲဒီပြုတ်မြင်ပါလေဖျားမမအဲ့တော့ခုနကဆက်ဆက်ပြီးရှောက်ချင်တာတပည့်တော်ဆရာတော်အနေနဲ့ဒီအပြင်မှာပေါ့မလုံမပြင်ဘဲနဲ့ခန္ဓာကိုယ်ထုံချင်းကြိုက်ခိုင်းလာလို့စိတ်ထဲမှာမခံချင်စိတ်ဖြစ်လာလို့ရှိလို့ရှိရင်မလုံမပြင်ဘဲနဲ့နေလို့ရှိရင်ဒါအာတကိလမထပဲကိုယ့်ကိုနှိမ့်စက်တာပဲလို့ဘေးကဝေဖန်ပြောကြတဲ့ပုံမှာအရှင်ပြဘလို့များသုံးသက်ပါလဲဗျာမမအာတာဘိသမဇန်တော်ဆိုတဲ့ပါဠိတော်ရဆရာတော်ဖျားလဲမိတ်တော်မူတဲ့အတိုင်းဒေသနာတော်မှာလဲတိုက်ရိုက်လာတဲ့အတိုင်းချမ်းသာတဲ့တရားကိုလူကျင်လို့ရှိရင်ဒါအရင်ဆုံးကတော့ပြီးစားရမယ်ဆိုတာတပည့်တော်နားလဲပါလေခင်ဗျာမှန်ပါအ
အဲ့တော့ခုနအယောဇုကမ္မရမြင်းတဲ့ခါကျတော့ဒီရှေ့ကတန်ဃာတော်မြတ်နဲ့တခါတည်းကမမြောက်အထဲထဲမှာရှိတဲ့အယောဇုကိုမြင်အောင်ဆရာတော်အခုအာယုံပြုကြည့်လိုက်ပါဦးဗျာကြည့်လို့ရပါလားဗျာမမလုံးသွင်းလို့အဆင်ပြေပါဗျာမမအဲ့လိုအယောဇုကိုမြင်တဲ့အခိုင်မှာပုဂ္ဂိုလ်တတ္တဝါပဲယောက်ျားမင်းပါပဲလို့ဒိဋ္ဌိအဖြစ်ကတ်လို့ရပါသေးလားဗျာမရတော့ပါဗျာအဲ့တော့ဒီလိုဆရာတော်ကြီးပြတဲ့နိလန
ဟိုပြောမယ်ဆိုလို့ရှင်ဆရာတော်ဘယ်လိုများအဲဒီဘုံမှာမိတ်ချားခြင်းမှာလဲဆရာမမတဏ္ဍာဒိဋ္ဌိချုပ်တဲ့နီးမဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒိယနဲ့အောင်းလွန်ဆရာတော်ဘုရားတို့ရဲ့နိနနိဒိယဟာဒေသနာတော်နဲ့တထက်တဲ့ပါပဲဗျာမမအဲ့တော့ဒီဘုံမှာဒီမှာလာပြီးတော့အခုလို၅ရက်ထဲနဲ့ပေါ့အယုဇုကမ္မဋ္ဌာန်းနမိတ်ကိုမြင်တယ်ဒီဘုံမှာဖြစ်တဲ့တဏ္ဍာမနဒိဋ္ဌိအကြမ်းစားကိုဖြုတ်နိုင်တဲ့နိလန်းဘုံမှာဆရာတော်ဘယ်လိုများအဲမိမိရဲ့တရားပြခဲ့တဲ့အတွေ့အကြုံနဲ့ရှင်ပြီးတော့သုံးသပ်ပြပါမလဲခင်ဗျာမမတရားပြီးရောတရားပြတဲ့စနစ်မှာဒါအလုံးတရားဝင်ပြီးတဲ့ယောဂီတိုင်းသဘောပေါက်ပြီးဖြစ်ပါလိမ့်မယ်အဲ့ဒါပါလဲဆိုတော့ဆရာတော်ဘုရားကြီးမိတ်တော်မူတဲ့အတိုင်းပဲကိလေသာစဝင်နှွဲ့တဲ့အခါမှာတော်တော်များများဟာသူတို့ဌိနမိတ်တာစတဲ့និဝရဏတရားတွေကိုခံစင်းနဲ့ပဲအရှုံးပေးခဲ့ရပါတယ်ဗျာဆရာတော်ဘုရားကြီးရဲ့ဤသနစ်ကြတော့ဆရာစကားကိုတူတူမတိန်လိုက်နာပြီးတကယ်အောင်မြင်ခြင်းနဲ့စိတ်နဲ့ရကျင်တဲ့စိတ်နဲ့ကြိုးစားရင်တေချာပေါက်ရမယ်ဆိုတာဘုရားပြီးတော့ခိုင်ပါတယ်ဗျာကဲအားလုံးတော်လို့ခေါ်ပါအောင်ကဲတခါကြီးကဘယ်ရလာကျင်တာလဲစင်ကာပူပါဗျာဟောစင်ကာပူကဟုတ်ပြီတမပါဗျာအဲ့တော့အရင်တော့တရားကျင့်မူလားမကျင့်ဘူးပါဗျာဟုတ်လားအဲ့တော့အခု၃နိုင်လောင်းကျင်တာစင်းရတာရှိသေးလားမရှိပါဘူးခင်ဗျာစင်းရတာမရှိဘူးမရှိဘူးဆိုတာကရုပ်နာတာမရှိလို့လားရှိရင်လည်းမစင်းရတာလားရှိရင်လည်းမစင်းရတာပါခင်ဗျာဩရှိရင်လည်းမစင်းရဘူးတပါခင်ဗျာအဲ့တော့ဘာနမိတ်များမြင်သေးလဲကမ္မထာနမိတ်အယုစုကမ္မထာမမြင်တာပါခင်ဗျာမြင်လားတပါခင်ဗျာကိုယ့်ကိုအယုစုမြင်အောင်ကြည့်လို့ရလားရပါတယ်ခင်ဗျာအိမ်ကမိသားစုကိုမြင်အောင်ကြည့်လို့ရလားရပါတယ်ခင်ဗျာဟုတ်ပြီနော်အဲ့တော့အယုစုမြင်တဲ့အခိုက်နှလုံးသွင်းတဲ့အခိုက်မှာပေါ့တပါအခုနောက်တဏ္ဍမနဒိဋ္ဌိချုပ်နေတယ်တဏ္ဍမနတ္တိချုပ်ရနီလန်းချောင်းဟလာဒီလမ်းချောင်းမှာကိုရောက်နေပြီလို့ဒီကကြီးဟလာမတတ်မှတ်နိုင်ဘူးလားတတ်မှတ်နိုင်ပါလေဗျာဟုတ်ပြီအဲ့တော့ရှေ့ကိုဆက်ပြီးတော့ကြိုးစားရင်ဆက်ပြီးရမှာပေါ့တမပါဗျာဟုတ်ပြီနော်ကြိုးစားပါမယ်ဗျာကဲအားလုံးသာတို့ခေါ်ပါအောင်ယောဂိနံပါတ်39ကဲဒီကကြီးကဘယ်ရလာကျင်တာလဲပြီးတော့တော့ပုံပါမှာဗျာအဲအရင်တော့ကတရားကျင့်မူလားကျင့်မူပါတယ်ဗျာဟုတ်ပြီအဲ့တော့ဒီနေ့၃နိုင်လောင်းကျင်တာမလုံမရှင်းနေရတာစင်းရတာရှိသလားရှိပါဦးဗျာအဲ့ဒါကိုလိုချင်တာအရင်တော့ကတော့တခါကြီးတရားတွေကျင့်ခဲ့တော့အဲ့လို၃နာရီမလုံမရှင်းနေရလို့ရှိရင်စိတ်ထဲမှာမစင်းရဲပဲနေနိုင်ခဲ့သလားအရင်တော့ကတရားကျင့်တော့ငါတခါတလေစင်းရဲတဲ့တခါလေအဲ့ဟိုဝေဒနာကိုကြော်လွှားနိုင်တဲ့အစဉ်ဖြစ်လို့ရှိရင်မစင်းရဲပါဘူးဗျာဟောမစင်းဟုတ်ပြီအဲ့တော့ဒီမှာတော့ဟဟ၅ရက်နဲ့ရပြီအဲ့တော့တခါကြီးဘာကမ္မထာနမိတ်များမြင်သေးလဲဒီပြီးတော့ဆရာတော်ပရောင်ဆုံးဟိုပြတော့ယောသုကမ္မထာကြီးခိုင်းတော့ဆရာတော်ညွှန်ကြားတဲ့အတိုင်းဒီမှာကြည့်တဲ့အခါမှာဆိုလို့ချင်းယောသုကမ္မဋ္ဌာန်းတွေ့ပါရခင်ဗျဟုတ်ပြီယောသုကမ္မဋ္ဌာန်းတွေ့ရဆိုတော့တဏ္ဍမာနဒိဋ္ဌိချုပ်ချောင်းနီလန်ရမသွားဘူးလားကြာပါရခင်ဗျဟုတ်ပြီနော်အဲ့တော့ဒီမှာကျင့်ရတဲ့ပုံမှာတခါကြီးအရင်တော့ကျင့်ခဲ့ဖို့ရတယ်ပတ်သက်ပြီးတော့ရှင်တွဲပြီးတော့တခါကြီးဘယ်လိုများသုံးသပ်ပြမလဲဒီမှာကရက်တူတွင်မှာထိတိယောယောနဲ့အဲကိုလူရင်းကိုအနည်းကချစ်ချပြီးတော့ဟောတရားကိုနေတိုင်းတရားအားထုတ်ရတာနေတိုင်းတရားတက်ပါရခင်ဗျအဲ့ဒီလိုထူးခြားမှုရှိပါရခင်ဗျဒီမှာအနိကဆောက်ရှောက်တယ်ပေါ့နော်တင်ပါဗျာအဲ့ဒီယောဂီကတိုးတက်မှုမြန်ဆန်တယ်မြန်ဆန်ပါတယ်ဗျာတင်ပါကဲအားလုံးသာလို့ခေါ်ပါအောင်တာယောဂီနံပါတ်89ကဲတခါကြီးကဘယ်ရလာကျင်တာလဲတပီတော့လိုင်သာပါဗျာအရင်တော့ကတရားကျင့်မူလားမကျင့်ဘူးပါဘူးဗျာအခုမလုံမပြေမဲ့ကျင့်တာ၃နာရီတင်ပါစိတ်ထဲမှာစင်းရတာတို့လှုပ်ချင်တာတို့ရှိသေးလားမရှိပါဘူးဗျာမရှိဘူးဘာနမိတ်များမြင်သေးလဲအယောစုပဲမြင်ပါဗျာဟုတ်လားကိုယ့်ကိုအယောစုမြင်အောင်ကြည့်လို့ရလားကြည့်လို့ရပါတယ်ဗျာကဲအိမ်မှာမိသားစုတွေကမှန်ပြီးကြည့်လိုက်ပါအောင်အဖေပုံကိုကြည့်တဲ့ခါကျတော့ရိုးစုပုံစံမြင်ပါတယ်ဗျာအဲဟုတ်တယ်အရိုးစုမြင်တဲ့ခါမှာဒါအဖေလို့ဆွဲလို့ရလားမရပါဘူးဗျာမရတော့ဘူးဒီမှာတကမမြင်လဲအရိုးစုမြင်တော့ဆွဲလို့ရအောင်မလားမရပါဘူးဗျာမရတော့ဘူးနော်အဲ့တော့ဟလာတဏ္ဍာမာနဒိဋ္ဌိချုပ်တဲ့နီလန်းကိုရသွားပြီတဲ့ဒီမှာအမြဲချုပ်တာလားဆိုတော့မဟုတ်ဘူးတရင်ကချုပ်တာတင်ပါဗျာဟုတ်လားမိမိများများပွားတော့များများချုပ်မှာပေါ့တင်ပါပြောင်းပွားရင်ပြောင်းချုပ်မှာပေါ့တင်ပါအဲ့တော့ဒီမှာလာကျင့်ရတာကျင့်ရချင်နိုင်ရလားက
Tiang jauh na barah piya. Tiang mau jauh di la. Jauh bau piya. Kaya alam taruh kau bau. Yogi nama Chau Seti. Yogi ya, ye nong ada aja mula. Lejeh sekarang mah, tonge aja mula. Aku malu macam tu nai, liang ada, sekitar mah, senyap lah sila. Senyap senyap bau piya. Senyap senyap bu. Ado, senyap senyap ada bahagian mana yang memang mien deh le. Biar yosu mien mah piya. Hola. Dema. Ayuhi mienya mana, pokok taro abian solo jawa umala. Mereka jawa. Kau aku dah tiri kaman, karena aku ayuhi mienya mana, ngadi ro mesa sih dila. Mesi jawa. Mesi jawa. Ada, ada. Urin ala kuanen dua bi. Aku mesinnya usaha, urin ala mesi dula siannya kuanen lu mesinnya dala. Urin ala tiannya mesinnya dala. Tiannya. Saya cuma mesinnya dala. Ada urin ala kuanen kuanen. Cuma. Hobi na. Ada dalam lu urin ala kuanen lu siannya berdiri kama. Karena aku belum nizi nizi seni saja jauh masih rau, ada jauh, ada adik ada biola, hobi no, lagi aja naya lah, naba ya, okay, alam jauh kau bawa. Di lajin yogi nama naya nasetau, kalau siaya beri lajin nale? Biar le doya sahden naya bawa. Aje nong ada aje mula? Mama time buat dia. Aje buat, aku tahu naya liang je nasi dia mas seni rasi dala. ปัจจุบันเราชีบาร์เลยเปล่าเราไปเราชันดาบาร์เลยเอ้ยเราไปเปล่าเลยเปล่าปัจจุบันเราเสียเด็ดเราดอกวันนั้นคนนั้นเราชันอะไรวันนั้นไม่ใช่ลูกชันอะไรเสียเนี่ยชันอะไรล่ะเสียเนี่ยมาเปล่าเอ้ากับวันนั้นเราเสียเด็ดมาไม่เสียบุมามาฮอบิล่ะไอ้ยังงั้นเดี๋ยวจะงั้นดิลูมาลูมาเปลี่ยนเป็นเนี่ยฮะล่ะวันนั้นเดี๋ยวเราจะมาเสกเลยไม่เสียบุลูฮะล่ะพี่น้องเราเจนังเกย์ล่ะเจนังมาอู้กูยามาตัวบุล่ะชาบาร์เลยฮอบิล่ะ
ပြောတယ်အတိုင်းရှုံမှတ်ပြီးတော့တပြီးတော့ရိုးစုပေါ်ပြီးတော့ဗျာအဲ့တပြီးတော့ညာဘက်ကနေပြီးတော့ဖြုတ်ဆိုပြီးတော့အဲ့လိုမျိုးပေါ်တယ်ဗျာပေါ်ပြီးတော့ဘိုက်ကြီးကပူလာပြီးတော့တပြီးတော့အိုင်ညာဘက်ထိုးလိုက်ဖယ်ဘက်ထိုးလိုက်ဆိုအိုင်ဝဲနေပါတယ်ဗျာဟုတ်ပြီအဲ့တော့အဲ့လိုဘိုက်ကြီးပူပြီးတော့ခန္ဓာကိုယ်ကြီးဟလာသူ့သဘောအမှန်ပေါ့ကာယရဲ့သဘောအမှန်ကိုမြင်တဲ့အ
Hobi no? Karena aku tidak sih masih rawu, dan ngah karena aku oswelu yau malah. Mayaba piya. Mayaro, hobi lah. Kalau kaya sore, kalau ayuzu bermimpi, karena aku oswai ni bermimpi, kota dalu korabo. Aduwa dabo bermimpi, jauh dabo tu kuku, bila, mana wudena kuana ni pukua, si ajira yang mienawe. Agar wudama sini, mami mienai mu. Aku wudama masih ni kajar, karena aku dabo mienbi, mienek ha. Aku nak dana mana diri, lah, mimi ya. Paya paya jauh nilai jam tu awal lah. Siapa lepia? Hobi di mana cina lah, gua cina juga naya lah. Napa lepia? Aje nong cina ni sembiro siali belum ya tungtam le. Gua cina lah tu biar ayah lepia. Hobi, aro abby ma di cina ni ha cina ni, di ita karena gua bu malu mabih ya we cina lah, lah aro di bo ma dah ha mara lu biar lepuk gua siali ya guru ni belum ya sembiam le. ก็โกรธเลยล่ะจินต้องมีรอมาเปล่าบ่าหลุดุเดี๋ยวอะหลุเปล่าเจ็บมาเลยเปล่าอุบาวิเกอารมณ์จารุขอบ่าวจ้าดุโยคีนั้นมาเนี่ยนะสักคนเนี่ยมัดตะจาๆไม่ยัดไหนเนี่ยตะกะมายัดจ้ามาอีกแค่ๆชื่อบ่งยัดเลยติมาพะยะหุบพี่เออตะกะมายัดอยู่นู้นอ่ะเตียเจ็บมุล่ะเจ็บอุบาวพะยะเออบลูใครอูเจ็บเนี่ยดียောက်ล่ะสุดาเลยๆชอบป่าวเมียเนี่ยไม่ดูรอเตียสกั้นนี่ได้แล้วม้วนเป็ดป่าวพะยะ ဝင်စဉ်စိတ်တော့ရှိပါလေဗျာအဒီတရားစခန်းကိုဝင်ပြအောင်ဝင်မယ်ဆိုတဲ့စိတ်နဲ့လာခဲ့တာပါဗျာအခုမလုံမရှင်းနေရတော့တုံးနာကြီးကြားတယ်စိတ်ထဲမှာဝေဒနာတက်လို့ဆင်းရဲဆိုတာရှိသလားရှိပါဘူးဗျာဝေဒနာတော့ရှိတယ်ဆင်းရဲတာရှိသေးလားမရှိပါဘူးဗျာဒါပေတော့အယောဇုကမ္မထာကိုဟိုဝင်ပြီးတော့ဆရာတော်ကြီးအတိုင်းလိုက်ပြီးတော့ရှုမှတ်တဲ့အခါမှာခန္ဓာကိုယ်ကြီးကပေါ်
ဒီလိုသားအမြင်နဲ့ခင်မှာမရှိဘူးဟုတ်ပြီနော်အဲ့တော့ဒီလိုသားအမြင်နဲ့မြင်နေမဆိုရင်တန်ဟောစရာကုန်ပြီဗောဒီမှာဟုတ်ပြီလားအဲ့တော့ဒကမကြီးဒီမှာလာကြည့်အောင်ညှက်ရလားနားပါတယ်ဗျာဟုတ်ပြီကဲအားလုံးသာတို့ခေါ်ပါဦးဂျောကင်းနံပါတ်၄၈၁အဲ့တော့ဒကမကြီးကတရားလာကြင်တာလေ
ยังงอว่าเพียเอาไปยังนึกว่าเดียวเจียมูล่ะยังไม่ว่าเลยเพียเอาไปกูต้องนายเลี้ยงเจียมอะไรมันลงมาเช่นเนี่ยแต่ก็ไม่ใช่ใช่ไหมเสียนราชีดีล่ะวิโรเสียนเปล่าเพียวิวิดนาเลยแต่จะมาไม่พอเปล่าเพียข้างนั้นกูจีดอบากรรมฐานนั้นมีแบบมีได้เลยตัวเราดูดอมาพอเปล่าเพียเสียรอเดียตายไล่ชิวรอมาเวอายุสูงเดี๋ยวตัวเราดูตัวเราดูมาพอเปล่ากูบอกกันนั่งลงด้วยมา อะไรอธิการเดียร์ลูกแม่สาวพี่ไม่มาเลยเดียร์สาวเราไม่มีสิกะนั่งลงด้วยนะอะไรด้วยนะครับปอมาลาอุล่ะปอลาปอลาเลยข้าจะรอปอเรื่องปอมาแต่ก็ไม่อยากปลุกเมียอะไรเนี่ยเนี่ยมามีเงินรู้สุดแล้วก็แต่ก็ไม่นั่งลงด้วยมือเปล่าอายุน้องแต่ก็ไม่เสียใจเดียร์ตรงวันเลยอายุได้ด้วยกันแบบนี้ด้วยกันไปตัวเลยไอ้รุ่งก็นั่งลงด้วยกันเต็มอยู่มีสายยาวด้วยปัญญายาวด้วยนั่งลงด้วยนะอากูจะรอ แล้วดีอายุพอมากูน่ารู้แต่นามันอะไรที่พิจารณาแล้วแต่นามันอะไรที่เปลี่ยวใจกรรมฐานอายุนี่อายุพิจารณาอะไรอายุพิจารณาข้าจะรออายุแล้วพิจารณาอย่างไรแต่ก็ไม่อายุอายุสูงมีเนี่ยใครมั่งก็ทางหาข้างหน้ากูยี่เบลูแต่ก็ไม่สวยนั่งลุยยาดีละยาดอกมาไม่ยาดอกงาหาเสียวไม่ได้ว่าสวยลุยยาดีละยาดอกเออแล้วแต่นาชูเดทที่ชูมานาชูโอเคละหรอสุดแล้วก็อายุว่าเราดีอายุไหมแต่ก็ไม่มีเอ๋ฮัลโหล อุจนุอัตเตนเชนขอรับวะเนาะอาวุธพิมพ์มือบอกมูดีบีโร่ฮัลโหลเสียเราอีพีเรนนี่เรนเจนเนี่ยข้าจะรอแต่นามันน่าดีที่เปลี่ยวเจ้านี่แหละยามาตัวบุล่ะยามาบาร์เลยพี่เออตีเรขามาอากูรู้วุ้นน่าเล็กขวานายเม่วุ้นน่าเล็กขวานายเม่วุ้นน่ารู้กรรมฐานนั่นไม่กูอาวุธพิมพ์รู้แต่นามันน่าดีที่กูเลยมีอาปัวบีโร่เป็นนายเม่สูรุษินตีเองแต่ก็ไม่เซนจะชี้ดีละไม่ใช่ว่าพี่เออตีเรขาจะรอฮัลโหลแต่ก็ไม่รู้จะรอเส
la kamathana me ko mye aw jin pi lo wirana khwa nai ne a ye chin ya tha me so lo shi yin ai pogo mya te de kha ma jao sia lo de la ma lo ro ba ma lo ro bu ho bi no de ma a lo di ma jin ya le po mya ba mya mat che pi chin ma le sia ro bya pyo de tai lai na jin tong lo shi yin de ke thi yak ba de bya yin ni liao liao kamathan tha ya la de pi lo yan pi ti phit ba de bya ซาပြီးတော့ဆရာတော့နေလေတရားတရားဟောပြီးတဲ့ဟာဒီခန္ဓာကိုထိမ့်ချုပ်မထားပဲနဲ့ဖြုတ်ချလိုက်ဖြုတ်ချလိုက်ဆိုအဲကြောင်းကမထန်စားတဲ့အချိန်မှာဖြုတ်ချပြီးတော့စိတ်ကကြည်ပြီးတော့ထွက်တဲ့လွင်လွင်နေတဲ့စိတ်တွေလည်းမရှိပါဘူးခင်ဗျာဟုတ်ပြီခန္ဓာကိုယ်ကြီးကစိတ်ကလေးကပေါ်ပါမနေဘူးလား ပါနေပါအဲဟုတ်ပြီအဲ့ဒါစိတ်ကလေးပေါ်ပါပြီရုပ်ရဝန်တော့မှုကင်းသွားတယ်အဲ့ဒါဘဝင်ကြတယ်တနည်းအားဖြင့်ဝေဒနာခွာရလို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့ဒါကိုယ်တိုင်တွေ့သွားပြီတဲ့အဲ့တော့မလုံမပြင်းမဲကျင့်ရတာဒါကြောက်စရာကြီးဆိုတော့သူများတွေပြောတာဒကမကြီးဘလိုများပြန်ပြီးတော့တုံ့တက်ပြမလဲဆရာတော့ပြောတဲ့အတိုင်းလားလိုက်နာလိုက်နာကျင့်ကြံမယ်ဆိုလို့ရှိရင်ငြိမ်းချမ်းပြီး
ไม่พี่တော့มลายยอมมีสิเนี่ยไม่พี่တော့หลบออกมาไปสิเนี่ยปุ๊บเพียงจับมาทิ้งชุบได้อလုံးไม่หอบผู้คว้นหลบพี่สร้างชุบนี่ได้อလုံးหลบออกไปกินพี่တော့ไล่ย่อพี่တော့อโลไล่นี่ได้ไม่หอบผู้อะไรที่ซ้นหลบพี่တော့อสิงคันตาตองมั้ยอะตนาคันตาหลบมั้ยจั่วมั้ยอะไรที่โหตีตีล่ะมั้ยជីជីนี่พี่တော့มลายยอมเนี่ยสร้างชุบนี่ว่ะ ชูดาวาดาลิวาพอกเนี่ยเนี่ยเอาตัวไม่ชุบบาเนี่ยสึกกูราชุบบาอติอติผิดละได้สึกเนี่ยบวงโกวินหญิ่ดอกวิมิสึกกะลิมูละไอ้นี่บวงโกวินชินเนี่ยไอ้ตัยนี่ปုံเป็ดอ๋อลาผิดมาเบยชิงลาผิดมาเลยเบยชิงลาหญิ่ดมาเลยตนาเบยชิงชุบเบยชิงกุ๊กซั่วดาจิตะดิเลลุอกุขขานะอกุขขานะอัญญะขานะตรีมะลิสีเน ตรีมะกินสีเนตรีมะลิสีเนตรีมะลิสีเนไม่ปิ๊ดละยอมมิมุบ่ผิดสีเนไม่ปิ๊ดจ้อจี้ตองไคนาโกวะละไม่ตองมิสีเนจ้อจี้ตองมุเดบุญญีจิ๊จุไคนาโกวะละอาเปวีบุญญีญิ๊ชุเดมะบาสีเนญิ๊ชุโพตองคันเมสิกลีปอลาราติมะไลยอเนซ้อมมิซ้อมชูทาเสิกชิชิเนซ้อมชูทาวาตรีทา
မပြန့်နှင်းစီနဲ့သတိထားသတိမကင်းစီနဲ့သတိမကင်းစီနဲ့မပြန့်နှင်းစီနဲ့အဲမခံမိစီနဲ့ဆရာခိုင်းတဲ့အလုပ်ကိုလောဘိတနာခိုင်းတဲ့အလုပ်မလုပ်မိစီနဲ့သတိထားနော်သတိမကင်းစီနဲ့သတိမကင်းစီနဲ့မလစ်စီနဲ့နည်းနည်းလေးနည်းနည်းလေးနည်းနည်းလေးအစတာပဲနော်နည်းနည်းလေးတိကစတာတိကစလို့နှိဖြစ်တာနော်နည်းနည်းလေးလိုက်ရောရင်နမနှိအစင်ရွာလိုက်မယ်တိအစင်ပြီးသွားရင်နှိအစင်ဖြစ်သွားလိုက်မယ်သတိထားသတိထားသတိထားပါမပြန့်လင်းစီနဲ့မပြန့်လင်းစီနဲ့သတိထားသတိထားသတိထားမေ့ပြီးတော့အပြီးမလုံးနဲ့အဲ့မှာတို့တာ